ပြီးတော့အနုပညာခြေလိမ်ရပါပြီ။ဒါဆိုရင်အသားလေးပဲတော့ဖြူလာတယ်။ပညာတကူတည်းကိုကျွန်တော်တက်ကြွနေတာအဆင်မပြေဘူး။ကြောက်ကတချမ်းမရှိတော့လဲဘာမှဖြစ်ပါဘူး။ဘူးလို့ကျွန်တော်အခုတခါတည်းပြည့်ရက်တွေပြောချင်တာပေါ့နော်။လိုချင်နိုင်ပါဟိုမတောင်းတခါမှMC ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ MC ပရိသတ်ကြီးရေတရုတ်ဆောင်လွင်မိုးရဲ့မြေဖြစ်တယ်လို့မော်ဒန်တဲ့တရုတ်ဆောင်ရွှေဝတီလွင်မိုးရဲ့သားလေးလွင်ထက်ကော်လီယန်ဟာအသက်3နှစ်ကျော်အရွယ်ကိုရောက်ရှိနေပြီဖြစ်ပြီးငယ်စဉ်ကတည်းကအနှစ်ပညာကိုခံစားနာလေကဖူးဖူးလွင်မိုးရဲ့အနှစ်ပညာအမွေကိုဆက်လက်ခံယူနိုင်သူလေးဖြစ်လိမ့်မယ်လို့ပရိသတ်တွေကထင်မြင်နေကြတာဖြစ်ပါတယ်။လရှိမှာတော့လီယန်လေးဟာတချင်းကောက်ကောက်တည်ဆူတက်နေပြီဖြစ်ပြီးလက်တလုံးမှာလည်းအဖိုးဖြစ်သူလွင်မိုးနဲ့အတူဝိုင်းရင်အစိုးရကြီးမြမပြီးတိတ်တရဲတချင်းကိုတည်ဆူနေတဲ့လီယန်ရဲ့ဗီဒီယိုဖိုင်ဟာလည်းပရိသတ်တွေကြားမှာတရှိအောင်ပေးသူအတော်များခဲ့ပါလေ။လွင်မိုးဟာတခိတခါပရိသတ်အပေးမှုများစွာရရှိခဲ့တဲ့နာမည်ကြီးသရုပ်ဆောင်တစ်ဦးဖြစ်ပြီးဇက်ကောက်ကာရက်တာအမျိုးမျိုးကိုပိုင်နိုင်စွာသရုပ်ဆောင်နိုင်ခဲ့သူဖြစ်ကလက်ရှိမှာတော့တဦးတည်းသောမြေလေးကိုအချစ်တွေနဲ့ပြည့်စုံပြထောင်ရင်းဘဝဟောက်ဖြတ်သန်းနေရလည်းဖြစ်ပါတယ်။ရွှေဝတီလွင်မိုးဟာခင်မိုးတက်ဦးလိုင်းနဲ့2018ခုနှစ်ဇန်နဝါရီလ4ရက်နေ့ကလက်ထပ်ထိမြှောက်ခဲ့တာဖြစ်ပြီးအိမ်တော်သက်၄နှစ်ကျော်ရှိပြီဖြစ်ကတာလီလွင်ထက်ကော်လီယန်ကိုပိုင်ဆိုင်ထားဖြစ်ပါတယ်။ရွှေဝတီလွင်မိုးတို့ဇနီးမောင်နှံဟာလက်ရှိမှာတော့ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာပညာသင်ကြားနေရဖြစ်ပြီးတားလီလီယန်ကတော့မြန်မာပြည်မှာရှိတဲ့အဖိုးဖွားတွေနဲ့အတူနေရစ်ခဲ့ရဖြစ်ပါတယ်။ရွှေဝတီလွင်မိုးဟာမြန်မာပြည်ကိုခဏပြန်လာစင်မှာလဲဖခင်ဖြစ်သူတရုတ်ဆောင်လွင်မိုးရဲ့အနုပညာအမွေကိုစက္ကန့်ကအနုပညာလှူရှာမှုတွေပြုလုပ်လေးရှိတယ်လို့လက်ရှိအချိန်မှာလဲသူမရဲ့လူမှုကွန်ရက်စာမျက်နှာထက်ကနေအလားပါနဲ့ပတ်သက်တဲ့ကုန်ပစ္စည်းတချို့ကို review ရေးကကြော်ညာပေးနေရပဲဖြစ်ပါတယ်။တရုတ်ဆောင်ဝေလာရီယာတရုတ်ဆောင်ဝေလူထုခတ်ကျော်တို့ရဲ့ကုညီစီစင်ပေးမှုဖြင့်ခြေထောက်တစ်ဖက်ဖြတ်ထားရတဲ့လိဖြက်ဝေဒနာသည်အသက်56နှစ်အရွယ်ထောင်မြင့်ဤအတွေ့ဝီချဲတစီလူထက်ဖြစ်ခဲ့လို့သိရပါဗယ်လိဖြက်လင်ငယ်ရောဂါဝေဒနာရှင်တွေကိုကုသပေးနေတဲ့တရုတ်ဆောင်ထုခတ်ကျော်ဟာသူ့ထံမှလာရောက်စီကုသမှုခံယူခဲ့တဲ့ထောင်မြင့်ဤအတွေ့ဝီချဲလူအန်နေတဲ့အကြောင်းကိုတရုတ်ဆောင်ဝေလူထံအကူအညီတောင်းခံရာနဲ့အခုလိုလူရန်ဖြစ်ခဲ့တာဖြစ်ပြီးဝေလာရီမှာတူရဲအကုံကြခံလူရန်ခဲ့တာဖြစ်ပါတယ်ဝီလာရီဟာပြီးခဲ့တဲ့ဇွန်လတရနေ့ကလည်းလိုင်သာမြို့နယ်မှာနေထိုင်တဲ့အသက်39နှစ်အရွယ်မမိုးငယ်အတွဲမျက်လုံးတူအလူကိုလှူဒါန်းဖြစ်ခဲ့လို့လည်းသိရပါဗျ။ဝီလာရီဟာလက်ရှိအချိန်မှာတော့အွန်လိုင်းကနေကြော်ညာ live series ရောင်းချနေပြီးရရှိလာတဲ့အနုပညာကျေးတွေဖြင့်လိုအပ်တဲ့နေရာတွေမှာအလူတန်းတွေပြန်လည်ပြုလုပ်ဖြစ်နေတယ်လို့အခုလိုအလူတွေပြုလုပ်နိုင်တာဟာလည်းပံပိုးပေးကြတဲ့အလုပ်ရှင်များနဲ့ခုနှစ်ရက်သားသမီးပရိသတ်တွေကြောင့်မလို့ဝီလာရီကပြောခဲ့ပါဗျ။မော်ရီနေတီယိုဆောင်ဟန်လေးဟာမိသားစုရဲ့စာဝေးနေရေးအဆအဆအရာရာကိုဥဆောင်နေရတဲ့သမီးတယောက်အနေနဲ့ဖြတ်သန်းနေရတဲ့သူမဘွားကိုကျေနပ်မိနေပြီးမောင်လေးဆိုင်အောင်ထွေးအပေါ်အမအီးအမိယာပိသားစွာဖြင့်ဆောက်ရှောက်မှုအပြည့်အဝပေးနေရလို့ဖွင့်ရလာပါတယ်တူတဲသောမောင်လေးဖြစ်တဲ့အတွေ့အချစ်ပူမီရဲ့ဟန်လေးကသူမတို့မောင်နှမနှစ်ယောက်ကြားရကောင်းမွန်တဲ့ဆက်စပ်ရေးနဲ့သူမမောင်အပေါ်မှာထားရှိတဲ့မေတ္တာတရားတွေနဲ့ပတ်သက်ပြီး MCU အခုလိုပြောလာပါတယ်လူချင်းနိုင်ပါရဲ့မတောင်းတခါမှအဲ့လိုအင်ကြီးတက်ဘောင်မီတက်တခါတောင်းဒါပေမဲ့လည်းတောင်းစရာမလိုအောင်ဒီအမလိုက်ကြည့်လို့ပါတကယ်လို့မွဲပြီးဆိုလည်းခလေးကလူရင်လူနဲ့ပြောမှာပေါ့ဟန်လေးကဘယ်တော့တာအခကြီးရောက်တိုင်းဟိုဘယ်ခကြီးရောက်ဘယ်နေရောက်အင်ကြီးယောက်ျားလေးကြီးတွေဆိုဟာဒါငါမောင်လေးနဲ့လာမှာပဲဆိုအမြဲတူးတက်ကိုပါတယ်ပါကိုပါတယ်တထဲမို့နှစ်ထဲသုံးထဲအဲ့လိုပါကိုပါတယ်အမြဲတူးတက်ကိုဆိုတာရှိရယ်ကွာတိတ်လည်းမတောင်းဟိုရှိရစားမယ်အလုပ်သွားမယ်ပြန်လာနေမယ်နေကြအိမ်ရှိရယ်စားစရာရှိရယ်အမရှိရယ်မြတ်စုရှိရယ်အလုပ်လုပ်ဒါပဲပညာတင်မယ်ခေါင်းထဲမှာဒါပဲထည့်ဖို့လိုတယ်ကျန်တာအများကြီးတွေးကြမလို့ငယ်သေးရဖြစ်တဲ့အတွက်အဲ့လိုမျိုးပေါ့အဲ့လိုမျိုးထားရမောင်နှမနှစ်ယောက်အဲ့လိုနေလက်ရှိအချိန်မှာတော့သူမရဲ့မောင်လေးဟာကော်ဖီဖြော်တဲ့ဘာရစ္စတာတဦးအနေနဲ့အလွန်လွတ်ကိုင်းနေပြီးရရှိတဲ့လဆောင်ငွေတွေကိုလည်းမိခင်နဲ့အမတို့ကိုပြန်လည်အနှံဖြစ်တယ်လို့ဟန်လေးကဂုဏ်ယူဆဖြစ်ပြောလာပါတယ်Broken family မိသားစုကို15နှစ်တာဖြတ်သန်းခဲ့ရတဲ့ဟန်လီဟာမိသားစုရဲ့သမီးတယောက်အနေနဲ့မိဘနှစ်ပါးနဲ့တူဦးတဲသောမောင်လေးအတွေ့အဆအဆအရာရာတာဝန်ယူပေးရင်ဘဝကိုဖြတ်သန်းနေရပဲဖြစ်ပါလေ။
Lucianor Mosa ha zatap pin loga ma sesu ni tsu jo ja phat tan la ke de zatap pin Lucianor ta u phit pi she mo ta pin ne Mahayangon san pya ta pin no ma ka pya phyo phit phit ke lo ti ya ba de တပင်မင်းသားဟန်ဆောင်မိုးဝင်ဟာသူ့ရဲ့ဆရာပါလို့ဆိုရဲမိုးဆက်ကပြီးခဲ့တဲ့လပိုင်းအတွင်းအားဟန်ဆောင်မိုးဝင်တို့ရဲ့စံပြတပင်အပြေးထိုင်လာလိုက်ပြီလို့ကြေညာလိုက်တဲ့အပေါ်စံပြတပင်အဖွဲ့သားတယောက်အနေနဲ့များစွာစိတ်မကောင်းဖြစ်မိရဲ့လို့လည်းမိုးဆက်ကပြောပါတယ်။လက်ရှိအချိန်မှာတော့ဇက်တပင်အလုပ်ကိုအမေပြုပြီးဖြတ်တန်းနေကြသူတွေအားလုံးအဆင်မပြေဖြစ်ကြရဲလို့ဆိုရဲမိုးဆက်ကဘဝမှာအနုပညာတစ်ခုရဲ့တက်ကြွယုံနဲ့အဆင်မပြေဘူးဆိုတာကိုသင်ငန်းဆောင်ရခဲ့လို့လည်းအခုလိုပြောလာခဲ့ပါတယ်။မိုးဆက်ဟာအနုပညာအလုပ်တွေစတင်နာခဲ့ရစေအချိန်တွေတုန်းကပရိတ်ကျော်ရောက်ချတဲ့အလုပ်ကိုလောက်ကင်ဖြစ်ခဲ့ပြီးလက်ရှိမှာတော့အွန်လိုင်းရနေကြောင်ညာတချို့လက်ခံရိုက်ကူးရင်းဘဝကိုဖြတ်တန်းနေရပဲဖြစ်ပါတယ်ဇက်တပင်တစ်ခုမှာအနည်းဆုံးမိသားစုမရှိဘူးဆိုအယောက်50အယောက်50ဟိုဘက်မှာ60ပေါ့နော်အဲ့ဒီ60ကို Pluck ကို3နဲ့ထပ်ပေါ့အများကြီးအားလုံးပေါ့နော်ဟိုဆိုပါဆိုဆိုင်းဆရာတယောက်ကအလုံးမလို့ရတဲ့အတွက်ဆိုင်းဆရာရဲ့နောက်မှာရှိတယ်မိသားစုအကုန်တိုင်ပတ်လူရှင်တော်တယောက်အလုံးမလို့ရတဲ့အတွက်လူရှင်တော်ရဲ့အနောက်မှာရှိတဲ့ family အားလုံးတိုင်ပတ်မယ်ဒီလိုပဲစတင်သမားအကုန်လုံးပေါ့နော်အစစရဒီချိန်မှာပြောရမလွယ်တော့ဘူးဘယ်အစတိုင်ရမှမသိတော့ကျွန်တော်ကခဲ့တာဆိုရင်ရဲမိုးတပင်ကိုရဲမိုးရဲ့ရဲမိုးတပင်ကခဲ့ကိုရဲမိုးတပင်ဆိုအခုပစ္စည်းတွေကိုနာပုံနာဒီနာပုံနာသူလဲဘယ်နာအစတိုင်ရမှလဲမသိကိုကြီးပွဲထွက်ကြတော့ကွာလူတွေလည်းဘယ်လိုက်စုလို့စုရမှလည်းမသိအဲလူတွေလည်းအခုချို့တွေကကိုင်းရရောင်ချို့တွေကယ်ဒီဆွဲချို့တွေကောင်းမောင်းချို့ကအထယ်ကျုပ်တွေစင်ဘောနော်ပြောရင်တော့ပြန်ပြီးတော့ဟိုလေပတ်ဖို့ကတော့တိတ်တော့မလွယ်တော့ဘူးဒါပေမဲ့တခုတင်ကန်းသာရလိုက်တာကျွန်တော်တို့ဒီတပင်အလုပ်တစ်ခုတည်းသို့မဟုတ်အမှုပညာတစ်ခုတည်းကိုကျွန်တော်တက်ကြွန်းထားတာအဆင်မပြေဘူးကျွန်တော်တို့ကဘေးအလုပ်တွေလောက်ရတော့မယ်ဘေးလုပ်တွေလောက်လုတ်တင်နေပြီပေါ့နော်ဘေးလုတ်တွေပါလေးလာရတော့မယ်ဆိုတော့ကျွန်တော်တို့ပို့ပြီးတော့တိလာရတော့ပေါ့မလုတ်လည်းမရတော့ဘူးဒီမဲ့ခြေနေရမြင်တဲ့အတိုင်းအဲ့လိုဖြစ်ကုန်တာဟုတ်ကဲ့တယောက်ဆောက်စီသူပလက်ချုကမန္တလေးမြို့မှာနေထိုင်ပြီးတရက်ခင်ရောက်ချိန်ဘဝကိုဖျက်ဆီးနေရတဲ့အသက်12နှစ်အရွယ်သမီးလေးအေဂျင့်သူခေါ်ဂျန်တော်ကိုကုညီဆောက်ရှောက်ပေးနေပြီးလက်ရှိမှာတော့ဂျန်တော်နဲ့အတူကြောင်ညာရိုက်ကူဖို့ဆောင်ရွက်နေရလို့ပြောပါတယ်မန္တလေးမြို့ရဲ့ဆင်ချင်ပုံရက်ွက်လေးတစ်ခုမှာနေထိုင်တဲ့ဂျန်တော်ဟာမိသားစုကိုတရက်ခင်ရောက်ချာကရှောက်ဖွေကျွေးမွေးနေတဲ့သမီးလေးတဦးဖြစ်ပြီးသူမရဲ့စကားမြန်မြန်ပြောဆိုတတ်တဲ့ဟန်ပတ်အမူအရာတွေကအွန်လိုင်းမှာပြန့်နှံ့မှုအားကောင်းခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လလေးရက်နေ့မှာဂျန်တော်ရဲ့မိခင်ဟာကြောက်ကဲ့ယောဂဖြင့်ကွယ်လွန်သွားခဲ့ပြီးဂျန်တော်ကိုဂရုဏာသက်ကြားတဲ့ပြည်တွင်းပြည်ပအလှရှင်တွေကငွေကြေးထောက်ပံ့လှူဒန်းခြင်းတွေများစွာပြုလုပ်လှူဒန်းခဲ့ကြပါတယ်။အရှင်ရတဲ့ကေတဲလေးဂျန်တော်နဲ့အခုဂျန်တော်ဘာရီကွာချသွားပြီလေဂျန်တော်ကိုဘလို့ကူညီဆောက်ရှောက်ပေးနေလဲဆိုရဲမိခွန်းတွေအပေါ်စီတူပလက်ကျုက MCU အခုလိုပဲကြွန်လာပါတယ်ဟုတ်အမှန်တိုင်းပြောရရင်အရန်ပြောင်းလဲလာတယ်ဟိုတော့ပေတိပေဆုံးလေးပေါ့နော်ပေတိပေဆုံးလေးနဲ့သွားလာတယ်တခါဖက်နှက်တော့မပါဘူးသူရောင်းနေရတာအဲ့တော့၄၅၆တောင်းလေးပဲမြတ်တာ၄၅၆တောင်းတော့အကုန်ဆုံးပြောပြတာနော်တခါလေး၂၀၀၀တောင်းပဲအဲ့တခါလေးသေးသေးရမ်းကြိုက်တာသေးသေးစားပြီးတော့ဓမင်းမစားပဲနဲ့သေးသေးစားပြီးပြန်နေရည်တည်တယ်ရှိတယ်ကျွန်တော်မန္တလေးမှာဈေးသက်ပါလေအဲ့တော့ခုကြတော့ဘောတော့အနုပညာနဲ့လူပိုင်ခွင့်လုံနိုင်ခွင့်ရှိသွားပြီပြီးတော့အနုပညာခြေလည်းရပါပြီသူနဲ့တူတူဘုံပြပြနေရတယ်ရပါပြီဆိုတော့ရမ်းဝမ်းသာတယ်ခုဆိုရင်အသားလေးပဲတော့ဖြူလာတယ်တော်တော်ဆင်းရဲတာဗျအိမ်လေးဆိုတော့ဘာမှရစရာမရှိဘူးအိမ်လေးကိုအဲ့ဒီဟိုကပေါ့ဟိုဘယ်လိုခေါ်မလဲအပေါ်ထပ်မှာသူ့အမျိုးနေအောက်ထပ်မှာကအိမ်လေးကတူတာဂရင်လေးတစ်လုံးပဲရှိတယ်ဒီလိုဂရင်လေးတစ်လုံးပဲရှိတယ်အဲ့ဒီနောက်မှာအဆုပ်ပြက်ကြီးအဲ့တော့ဟာတမီးတို့ကဒီလိုကြီးနေတာဒီလိုကြီးအိတ်ကြတာဒီလိုဟိုအများကြီးဟိုဟာဟုတ်တယ်တဲ့ချင်တော်တော့မထောင်နိုင်ဘူးသူတို့ပါဒီလိုကြီးတွေသူ့ပြန်ပြီးအိတ်ကြဒီဂရင်လေးသေးသေးပေါ့ခုနှစ်ယောက်ရှစ်ယောက်ပေါ့နော်အဲ့လိုမျှအိတ်တာအရန်ခံစားလိုက်ရတယ်အဲ့ဒါရက်လက်နေမှာတည်တာပါတရက်ခေတ္တမလေးချန်တော်ကိုချစ်ခင်ဂယုဏသက်စွာဖြင့်အနေနဲ့အယယမလူတန်းပေးချသူတွေရဲ့အလှငွေတွေနဲ့သုံးပိတ်ဆိုင်ကလေးကိုဝယ်ပေးနိုင်ခဲ့ပြီလို့ဆိုရဲစီတူပလက်ချက်ကအခုချိန်မှာတော့သူမတို့မိသားစုဟာလောက်ကင်စားတောင်းနိုင်တဲ့အခြေအနေတစ်ခုကိုရောက်ရှိသွားပါပြီလို့လည်းသတင်းစကားပါခဲ့ပါတယ်မော်ရနေတယောက်ဆောင်စမင်တက်ဟာကြောက်ကက်တချမ်းဖြင့်သက်ရှင်နေထိုင်နေသူဖြစ်ပြီးသူရဲ့ကြောက်ကက်တချမ်းကိုတော့ဖခင်ဖြစ်သူရဲ့ကျမ်းမာရေးအတွေ့ခွဲစိတ်လူတန်းကမိဘဂျေစုဆက်ခဲ့လို့သိရပါတယ်။ဘဝမှာကြောက်ကက်တချမ်းတဲ့နဲ့လေနေထိုင်ဖြစ်တန်းနိုင်ပါရဲ့လို့ဆိုတဲ့စင်မင်ထက်ကမိဘရဲ့ကျမ်းမာရေးကြောင့်အေးအေးကြုံလာတဲ့အခါမှာလှူရန်ရမှာပါပဲလို့သူရဲ့ခံယူချက်ကိုအခုလိုပြောလာပါတယ်။
ဟုတ်ပါတယ်ကျွန်တော်အဖေကီကြောက်ကမကောင်းတော့ဘူးเนาะမကောင်းတဲ့အခါကျတော့အာသွေးသူညီရအဆဲတွေသွေးတွေသူညီရကျွန်တော်တယောက်ပဲရှိတယ်အဲ့ဒါနဲ့ကျွန်တော်ထိုင်းမှာစစ်ဆေးပြီးတော့ဗောနော်အကုန်စစ်ဆေးပြီးတော့ကြောက်ကတူခဲ့တယ်ဗောကျွန်တော်ဖေရောအာကြောက်ကတချမ်းမဲ့ရှိတော့လဲဘာမှမဖြစ်ပါဘူးလို့ကျွန်တော်အခုတခါတည်းပြည့်ရက်တွေပြောချင်တာဗောနော်ဟိုတကယ်လို့အဲ့လိုကိုမိဘတွေအဲ့လိုအရေးကြုံလာရင်တော့လှူလို့ရပါတယ်။ရောက်ကတချမ်းလေးညီလို့ရပါတယ်ပေါ့နော်။ဒါမှမဟုတ်အဓိကကိုရှောင်းမှာတော့ရှိရပေါ့။အေကိုဟောရီရှောင်းရမယ်ကျွန်တော်တို့ပြီးတော့ဒီအစားအသောက်ပိုင်းနေစင်ကျင်ရမယ်နော်။စီများတာတွေပြီးတော့အဆက်များတာတွေအဲ့ဒါတွေစင်ကျင်ရမယ်။တိတ်စားလို့မရဘူးပေါ့နော်။ပြီးတော့အသားနီနီတွေပေါ့။အမဲသားတို့ပါတို့အဲ့လိုနီးရဲ့အနီးပါတဲ့အသားတွေပေါ့နော်။အဲ့ဒါလည်းနည်းနည်းပပပေါ့နော်။ရှောင်းရမယ်ပေါ့နော်။အဓိကအေကိုဟောရှောင်းရင်ရပါပြီ။အဓိကပေါ့နော်။ပြီးတော့အေးသိမ့်မပြတ်အောင်ပေါ့နော်ကျွန်တော်အေးပြတ်တယ်အဲ့ဒါဖြစ်နေတာပေါ့နော်အဲ့လိုလေးစင်ကျင်ပြီးရင်တော့အဆင်ပြေပါလေကြောက်ကတစ်ချက်လေးနေတော့လည်းဘာမှဖြစ်ပါဘူးပုံမှန်တိုင်းပဲပုံမှန်တိုင်းပဲဗျကျွန်တော်တို့ဒီပုံမှန်လူတစ်ယောက်လို့ပဲသွားလာလှုပ်ရှားနိုင်တယ်ဘာမှမဖြစ်ဘူးဘာမှမထူးခြားပါဘူးနော်စမင်တဟာပြီးခဲ့တဲ့လပိုင်းကရုပ်သံလိုက်တစ်ခုအနေပြသခဲ့တဲ့အိမ်မထဲအိမ်မရုပ်သံဇာတ်လမ်းတွေထဲမှာတရုပ်ဆောင်သစင်ထူမြင့်တဲ့အတူတွဲဖက်တရုပ်ဆောင်ခဲ့ပြီးမျက်နှာတိတရုပ်ဆောင်တဦးဖြစ်သောညာပြိသက်အပေမှုများစွာရရှိခဲ့ပါသည်အနည်းပညာနဲ့ပတ်သက်လို့အပတ်တစ်ခုစ조사လာခဲ့ရသူဖြစ်တာကြောင့်ဘလို့အခက်အခဲမျိုးပဲဖြစ်ဖြစ်조사ကြော်ဖြတ်သွားမယ်လို့လည်းစမင်တကပြောခဲ့ပါသည် MC ပြိသက်တွေအားလုံးလည်းကျမ်းမာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်